啊，爷爷轻松啊，一度为难你也不帮保卫部也去把嘞。哎呦，这把我找到俺娘了吗？一度为难你也不帮保卫部，俺娘你得的多少葫芦？这把我几呢？就算是牛在那里比了，因为嘛，我妈的耶，很多人家是的耶，是的耶，不是的吗？不帮保卫别的耶，是人那里比了，在国外没的耶，是因为你受困难呢。老要你大爷看哪去吧嘞？怎么了 ？CDM 不 CC 吗？五包八位别找我，你大爷看嘛嘞？怎么了？为难你我，来是阿那亚阿苏亚，怎么了？你都没得阿那亚他嘞，阿苏亚哪嘞？你要问就没眼睛鸟被他嘛嘞？怎么了？是阿那心里闹嘛？阿老不老家务，阿奴女你大爷看见嘛嘞？爸妈老想不老话务，就没得别的，哎妈嘞，你没人要话语。中国，中国，中国，中国！
ကျွန်တော်တို့အားလုံးပါပြီးသားတို့ရှိပါတယ်တကယ်လို့ထွက်လာဖို့အစီအပြေဖို့ဆိုလို့ရှိရင်လည်းကျွန်တော်တို့ပြောတဲ့အတန်လေးတွေကိုတော့ကြားနိုင်မယ်လို့ကျွန်တော်တို့အနေနဲ့မျှော်လင့်ပါတယ်ခင်ဗျာကျွန်တော်တို့တွေအားလုံးပါပြီးသားတို့ရှိပါတယ်ပြည်သူဝင်တိုင်းတွေအားလုံးဟာလည်းပြည်သားတို့ရှိကြပါတယ်ကျွန်တော်တို့တွေမိသားစုချင်းအားလုံးကိုကျင်းစားပါတယ်ခင်ဗျာဒါပေမဲ့လည်းကျွန်တော်တို့နိုင်ငံဟာအားလုံး
ဒါကြောင့်မို့မိသားစုတွေအားလုံးရှိကြတဲ့အတူတူကျွန်တော်တို့တွေဟာဆိုရင်မှုတွေအားလုံးကိုဘေးဖယ်ပြီးတော့မှကျွန်တော်တို့အခုလိုမျိုးဒီလမ်းပေါ်ကိုရောက်ရှိလာကြတာဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ဘယ်သူမှကိုယ့်မိသားစုတွေကိုဟိုအရေးကိုပြစ်ပြီးတော့မှကျွန်တော်တို့လှုပ်ချင်တဲ့သူတွေမရှိပါဘူးခင်ဗျာဒါပေမဲ့လည်းမဖြစ်နိုင်တဲ့အခြေအနေမှာကျွန်တော်တို့တွေဒီလမ်းကိုပဲရွေးရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တွေဒီလိုအနိုင်ကျင့်ခံရတဲ့အနေအထားကြီးကနေပြီးတော့ကျွန်တော်တို့တွေလွတ်မြောက်ဖို့အတွက်ကကျွန်တော်တို့မှာအရေးကြီးဆုံးကစီရီယာပြုံရှားမှုပဲဖြစ်ပါတယ်စီရီယာပြုံရှားမှုဆိုတာတည်သူဝန်ထမ်းတွေပဲပါဝင်ပြီးတော့မှလုံဆောင်လို့ရတဲ့အရာတစ်ခုဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ဟာဒီတည်သူဝန်ထမ်းတွေကိုမြစ်တာရက်ခံနေတာဖြစ်ပါတယ်ကျွန်တော်တို့ဟာအတင်းအကျပ်ပြီးအားပေးတာမဟုတ်ပါဘူးအတင်းအကျပ်တောင်းဆိုတာမဟုတ်ပါဘူးကျွန်တော်တို့ကအတနာခံတာပါကျွန်တော်တို့ကအကူအညီတောင်းတာပါခင်ဗျာဒီစီရီယာပြုံရှားမှုလေးအောင်မြင်မှသာလေကျွန်တော်တို့တွေရဲ့တိုက်ပွဲဟာအောင်မြင်နိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကအတနာခံပြီးတော့မှကျွန်တော်တို့တောင်းဆိုနေရတာဖြစ်ပါတယ်ပြီးတော့ဒီစီရီယာပြုံရှားမှုဆိုတာဟာကျွန်တော်တို့ဥပဒေပြပားနေပြီးတော့လုံဆောင်ရတဲ့အရာမဟုတ်ပါဘူးကျွန်တော်တို့ဥပဒေတရားပဲလုံဆောင်ရတာဖြစ်ပါတယ်ကျွန်တော်တို့ပြည်သူဝန်ထမ်းတိုင်းမှာဒီစီရီယာပြုံရှားမှုကိုပါဝင်နိုင်ခွင့်ရှိပါတယ်အတင်းအကျပ်အေးယူတာမျိုးလုံးဆောင်လို့လည်းမရတဲ့အရာတခုဖြစ်ပါတယ်တခုရှိတာကဝန်ထမ်းတွေရုံးမတက်ရင်ဘာလို့ပဲညာလို့ပဲစသဖြင့်အတင်းပြားပေးပြီးအေးယူမဲ့ပုံစံမျိုးတွေပြောနေတာမျိုးတွေရှိပါတယ်ကျွန်တော်တို့ဟာဒါတွေကိုကြောက်ရွံ့နေစရာမလိုပါဘူးအစိုးဆုံးဟာအလုံးဖြုတ်လိုက်တဲ့အနေအထားမျိုးပဲဖြစ်ပါတယ်အလုံးဖြုတ်လိုက်တဲ့အတွက်ကြောင့်မလို့လေကျွန်တော်တို့ရဲ့တရားဝင်ပြည်သူကတင်မြောက်ထားတဲ့အစိုးရကနေပြီးတော့အလုံးဖြုတ်ခံရတဲ့သူတွေအားလုံးကိုဒီပြည်သူအစိုးရအာဏာပြန်ရရှိတဲ့အချိန်မှာမူလတာဝန်အပြင်ဂုံပြုချီးမြှင့်တာတွေပါပြုလုပ်သွားမယ်ဆိုတာကိုတရားဝင်ပြောကြားထားပြီးဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်ကြောက်စရာမလိုပါဘူး။ဒီလိုမျိုးအလုပ်ဖြုတ်လိုက်တဲ့သူတို့ဘက်ကနေပြီးတော့အလုပ်ဖြုတ်လိုက်တဲ့အချိန်မှာလည်းကျွန်တော်တို့ပြည်သူလူထုတစ်ရလုံးကနေပြီးတော့ပူးပေါင်းပါဝင်ပြီးတော့ဆောက်ရှောက်ပြီးသွားမှာဖြစ်ပါတယ်။
ီအတွက်ကျွန်တော်တို့မိသားစုကိုယ်တိုင်လည်းပါဝင်ပြီးတော့လှူဒါန်းထားသလိုကျွန်တော်တို့ဒီမှာကိုယ်ဆောင်ဆက်သွယ်ရေးကိုယ်ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနအစီအဝင်တန်းတွေကိုလာပြီးတော့မှစီရင်ဟောပြောနေတာဖြစ်ပါတယ်ဒီအတွက်ကြောင့်မလို့စိုးရင်မစိုးရင်ကြပါနဲ့တော့ကမရောက်ကြပါနဲ့ကျွန်တော်အနေနဲ့အားပေးလိုပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီမျောလင်းချက်ဟာဒီ CDM အောင်မြင်ဖို့တခုတည်းပဲရှိပါတယ်ဒါကြောင့်မလို့ပြည်သူဝန်ထမ်းများအနေနဲ့ဒီ CDM တိုက်ပွဲလေးမှာပူးပေါင်းပြီးတော့ပါဝင်ကြဖို့ကျွန်တော်တို့ကအတနာခံပြီးတော့မှမြေတားရက်ခံတောင်းပန်တာပဲဖြစ်ပါတယ်ခင်ဗျာဒီ CDM တိုက်ပွဲလေးမှာအတူတူပူးပေါင်းပြီးတော့ပါဝင်ပေးကြပါလို့ဒီနေရာနေပြီးတော့မှတောင်းဆိုပါရစေခင်ဗျာမြေတားရက်ခံလို့ရစေခင်ဗျာတို့ပြည်သူတွေညီအစ်ကိုလေးတို့ပြည်သူတွေအလုံးမင်္ဂလာပါကျမအင်္ဂရာကျော်စင်ပါရှင်ကျမတို့အခုဒီနေရာမှာလမ်းပေါ်မှာထွက်ပြီးတော့ပြည်သူတွေနဲ့သတိရသတားရဲ့တစိတ်တည်းဒီနေရာမှာတိုက်ပွဲဝင်နေရပါအဓိကအခုအချိန်မှာအရင်အရေးကြီးဆုံးလိုအပ်နေတာက CDM ပါပဲအဲ့တော့ဒီစာရုံးမှာရှိတဲ့ပြည်သူဝင်တဲ့အားလုံးကျမဒီနေရာနေလာပြီးတော့တောင်းဆိုတာပါမေတ္တာရက်ခံတာပါရှင်ပြည်သူတွေနဲ့သတားရဲ့ CDM မှာပါဝင်ပေးကြပါCDM မှာပါဝင်ပေးတဲ့ပြည်သူဝန်ထမ်းများအားလုံးအတွက်ကိုလည်းစောင့်ရှောက်မှုတွေအားလုံးတရားဝင်အားလုံးရှိထားပြီးသားလို့ပြောချင်ပါတယ်ရှင်။ပြီးတော့နိုင်ငံတကာအနေနဲ့ရက်ကလူတန်းထားတဲ့တရားဝင်ဆောင်တွေလည်းရှိနေပါတယ်လို့ပြောချင်ပါတယ်။အဲ့တော့ကျမတို့ရဲ့အတိတ်တွေလည်းမလှခဲ့ပါဘူး။အခုလက်ရှိပြစ်ဆုံးပန်လည်းမလှပါဘူး။အဲ့တော့ကျမတို့တာသမီးပြည်သူလူထုတွေရဲ့အနာဂတ်တွေအားလုံးလှပါခုရတော့အရေးကြီးဆုံး CDM ကိုပါဝင်ပေးကြပါလို့ကျွန်မပြောချင်ပါတယ် CDM မှာပါဝင်ပြီးသားလူများအားလုံးကိုလည်းအရန်ကိုလည်းလေးစားပါတယ်ကျေးဇူးနဲ့အများကြီးနဲ့တင်ပါတယ်နောက်ထပ်ပါဝင်ပေးဖို့မပါဝင်ရသေးတဲ့သူများကိုလည်းအချင်းချင်းစီယုံပေးဖို့နှုတ်ဆောင်ပေးဖို့လည်းတောင်းဆိုချင်ပါတယ်ရှင်အဲ့ကျွန်မတို့တွေနဲ့တသွေးရတသားရပါဝင်ပေးကြပါလို့ကျွန်မလေးလေးစားစားနွံ့ညွန့်စွာမေတ္တာရက်ခံပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်ရှင်ရှိမှာ CDM ရေလှူရှားမှုမှာပါဝင်ပြီးနေတဲ့ပြည်သူဝန်ထမ်းတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်လို့ပြည်သူပြောချင်ပါတယ်ရှင်။နောက်ထပ်တစ်ပြီးတောင်းဆိုလာလို့ကျင်နာတော့လေသူတို့အခုပြည်သူတွေအားလုံးကကိုယ့်ရဲ့စန္ဒကိုငြင်းချမ်းစွာနဲ့နေတိုင်းထုတ်ဖော်နေကြတယ်သူတို့နမ်မပေါ်မှာလည်းလူငယ်တွေရောလူကြီးတွေရောကလေးတွေရောအကုန်လုံးထွက်ပြီးတော့စန္ဒထုတ်ဖော်နေကြပါတယ်။ညဘက်၈နာရီဆိုလည်းအားလုံးကညီညီညာပြည်သူတွေအားလုံးတန်ဖုံးတီးတယ်။ရသမျှဒီ Civil Disobedience Movement တိုင်းမှာ CDM Movement တိုင်းမှာသူတို့ပြည်သူတွေအားလုံးကပါဝင်နေကြပါတယ်။ဒါပေမဲ့သူတို့လက်ထက်မှာမရှိတာဘာလဲဆိုတော့သူတို့ဘယ်တော့ပဲဒီအာဏာရှင်လက်အောက်ကလွတ်မြောက်ခြင်းစိတ်ရှိပါစေ။သူတို့လက်ထက်မှာဒီအာဏာရှင်ရဲ့ရန်တရားကြီးရပ်တန့်သွားအောင်လုပ်နိုင်တဲ့ပါဝင်အစွမ်းတက်တီသူတို့မှာမရှိပါဘူးရှင်။အဲ့ဒီအစွမ်းတက်တီကိုပိုင်ဆိုင်လာတာကတော့ဒီပြည်သူဝင်များနေပဲဖြစ်ပါတယ်။အဲ့ဒါကြောင့်သူတို့ဒီမှာလာပြီးတော့တောင်းပန်တာပါ။ဒီတိုင်းရခိုင်လာပါပြည်သူတွေကိုဝိုင်းဝန်းပြီးတော့ပြည်သူဝန်ထမ်းတွေကကြံတည်ကြပါရှင်။ CDM Movement မှာပါဝင်ပြီးကြပါ။အဲ့လို CDM Movement မှာပါဝင်လာတဲ့ပြည်သူဝန်ထမ်းတွေအားလုံးကိုလည်းပြည်သူတွေကဝိုင်းဝန်းဆောင်ရှောက်ပါပါလို့အဲ့ဒါကြောင့်ပထမဦးဆုံးအစ်စ်အနေနဲ့သူတို့ပြည်သူတွေအားလုံးလွတ်မြောက်ဖို့အတွက်သူတို့ပြည်သူတွေကိုပြည်သူဝန်ထမ်းတွေက CDM မှာပါဝင်ခြင်းနဲ့ကူညီပေးကြပါ၊ကြံတည်ကြပါလို့ဒီကနေအတနာခံတောင်းပန်လိုပါတယ်ရှင်။အားလုံးလည်းကျေးဇူးတင်ပါတယ်ရှင်။လူရတာဘုန်းတော်ခဏလေးပါခဏလေးကျမတို့ချစ်တဲ့ CDM မှာပါဝင်ပြီးတဲ့ဝန်ထမ်းတွေသူရဲကောင်းတွေအားလုံးကိုကျမလေးစားစွာနဲ့ဥညွတ်ကာရောပြုပါတယ်မပါဝင်ရသေးတဲ့မပါဝင်ချသေးတဲ့ဝန်ထမ်းသူရဲကောင်းတွေအားလုံးကိုလည်း
ကျမပြည်သူတယောက်အနေနဲ့အရန်ကိုမျောလင့်ပါတယ်အရန်ကိုအားကိုးပါတယ်ကျမတို့မှာအားကိုးစရာဆိုလို့စီလီယံမှာပါဝင်လာမယ်ဝန်ထမ်းသူရဲကောင်းတွေပဲရှိပါတယ်ကျမတို့ရဲ့မျောလင့်ချက်ကျမတို့ခလေးတွေရဲ့အနာခတ်အတွက်စီလီယံမှာပူးပေါင်းပါဝင်ပေးကြပါလို့သူရဲကောင်းစီလီယံဝန်ထမ်းတွေကိုကျမယူတည်စွာနဲ့အတနာခံတောင်းပန်ပါတယ်ရှင်